ဒီကတို့ WBS ပေါ့နော် web breakdown structure code တွေကိုကျွန်တော်တို့ဖော်ပြပြီးတော့ကိုယ်ပိုင် design လုပ်ကြည့်အောင်เนาะကိုယ့်ရဲ့ company နဲ့ကို project နဲ့ fit design လုပ်ကြည့် right click နေမယ် insert column အဲ့ဒါ column တစ်ခုလို့လာမယ်တို့ဘာကိုထုတ်ပြမလို့ဆိုတော့ WBS ကိုထုတ်ပြမယ်အဲ့ဒါဒီမှာ WBS code လေးဒီမှာပေါ်လာပြီပေါ့เนาะအဲ့မှာ1တို့2တို့3အောက်မှာဆို3တို့အဲ့ဒီမှာ2အောက်မှာတစ်ခုထပ်ပါတယ်ဆိုရင်ဒီမှာဆိုရင်2အောက်မှာတစ်ခုထပ်ပါတယ်ဆိုရင်ထပ်ပြီးတော့ဒီမှာပြတယ်ပေါ့เนาะOkay project preview 6 okay အဲ့တော့ဒါလေးကိုကျွန်တော်ကိုယ်ပိုင်ကုတ်လေးတစ်ခုလုပ်ကြည့်အောင်ဗောနော်ကိုယ်ပိုင်ကုတ်လေးတစ်ခုလုပ်ကြည့်အောင်အဲ့ဒါကျွန်တော်တို့ဒီမှာ project ကိုရွေးလိုက် project ရဲ့ format မှာဒီမှာ WBS ဆိုတာရှိတယ်အဲ့ WBS ကိုတစ်ချက်နှိပ်မယ်နှိပ်ပြီးဒီမှာ define code ပေါ့နော်အဲ့ဒါမပြောခင်ခုနကဒီ WBS code ဆိုဘယ်လိုလုပ်တာလဲဆိုရင်ဒါဆိုသူ့ရဲ့ခေါင်းစဉ်ကြီး1ပေါ့နော်1အောင်မှာနောက်ထပ်1.1 ပါတယ်သူ့အောင်မှာနောက်တစ်ခုပါတယ်ဗောနော်တစ်ခုပါတယ်အဲ့လိုမျိုးလာတာဗောနော်အဲ့လိုမျိုးလာတယ်နောက်တော့2တော့2.1အဲ့မှာ 2.1.1 အဲ့လိုမျိုးတွေကျွန်တော်တို့ဟာစောက်ရင်းစောင်းမှာ2အုပ်စုလေးတွေခွဲတော့အုပ်စုအောက်မှာအုပ်စုheader အောက်မှာ set heading ပေါ့ set heading အောင်နောက်ထပ် set heading အဲ့လိုမျိုး heading တွေခွဲထားတယ်ပေါ့ဒါကတော့ number တွေဆိုတော့ကျွန်တော်တို့ဘယ်လုပ်ငန်းလုံးကျွန်တော်တို့ဘယ် project ရဲ့ဘာတုံးဆိုရင်တော့လွယ်တကူတော့ခွဲလို့တော့မရအောင်โอเคနော်အဲ့တော့လွယ်တကူခွဲနေတယ်ဆိုတော့ real code တွေကျွန်တော် define လုပ်ပြီးမှရပဲအဲ့ဒီမှာ project ကိုရေး format တွေက WBS မှာ define code ဆက်ရှိတယ်အဲ့ဒီမှာပေါ်လာပြီပေါ့နော်ဒီမှာတော့ဒီမှာ project code prefix မှာတော့ဒီမှာ AID လို့ပေးထားလိုက်မယ်ဟုတ်နော်ဒါ AID ဒါလုံးဝ profit ဘာတခုလို့အဲ့တော့ sequence မှာတော့နှိပ်လိုက်ဘာရှိမလို့ဥပမာတော့character and order ပေးလိုက်မယ် character and order ဆိုတာ character တစ်ခုပေါ့ and order ဆိုတော့အစဉ်တိုင်းမဟုတ်တော့ဘူးပေါ့နော်အဲ့တော့ကိုပေးတဲ့ဟာဒီအစဉ်တိုင်းဖြစ်သွားလိမ့်မယ်ကိုပေးတဲ့ဟာကိုယူမယ်အဲ့ဒီမှာတော့ဒီမှာဘယ်နှလုံးလူချင်တာတော့ပေါ့3ပေါ့နော်3ဥမာတော့ preliminary work ဆိုရင် pre လို့ရေးထားမှာပေါ့နော် document ဆိုရင် document DOC လို့ရေးထားမှာပေါ့အဲ့လိုမျိုးအသုံးလုံးယူမယ်separator ဘာခွဲမလို့ပေါ့နော် separator မှာတော့ဒီ period လေးပဲခွဲလိုက်မယ် okay နော်ကဲနောက်တစ်ခုမှာ uppercase letter order ယူလိုက်တော့မယ် order မှာဒီမှာ ND ပဲဖြစ်နေတယ်အဲ့ဒီမှာကျွန်တော်3လုံးထားလိုက်မယ်အဲ့ဒါဒီမှာ E 3လုံးပြနေတယ်ဟုတ်နော် separator လို့လည်းဒီ dot မှာကြိုက်တာယူလို့ရတယ်နော် separator ယူလို့နောက်ပြီးတော့ lower case letter အဲ့ဒီမှာလည်း3လုံးပဲသတ်မှတ်လိုက်မယ်3လုံးပေါ့နော်3လုံးသတ်မှတ်လိုက်မယ် separator လည်းအဲ့ဒါလောက်ထားလိုက်မယ်โอเคနော်အဲ့လိုမျိုးနဲ့ဒီနောက်ဆုံးမှာ number order လေးလုပ်လိုက်မယ်ပေါ့နော် number order လေးလုပ်လိုက်မယ်โอเคဘယ်နှလုံးလုံးပေါ့နော်နှလုံးတွေမှာနှစ်လုံးထားလိုက်မယ်နှလုံးဒီမှာ lower case မှာလည်းနော်နှလုံးလောက်ပဲထားလိုက်မယ်ဒါဆိုရင်ဒီမှာကျွန်တော်တို့ project လေးကိုဒီမှာမြင်နေရတယ်โอเคနော် project လေးမှာမြင်နေရပြီဒီမှာ AID โอเคနော်ဒီမှာ an order character an order မှာကျွန်တော်ဟိုဟာလေးဖြစ်နေတယ်အခရာ3လုံးလေးဖြစ်နေတော့အဲ့အခရာတော့ကိုယ်တိုင်လိုက်သတ်မှတ်မှာပေါ့နော်အဲ့တော့ဒီ box ကိုမပိတ်ခင်မှာဒါလေးတစ်ခုကိုမချက်ခဲ့အောင် generate WBS code for new tab တွေအတွက်လည်းဒီ code တွေကိုလက်ပြီးတော့ဟိုကျွန်တော်တို့ဒီထဲမှာမချက်ခဲ့ထည့်လိုက်တဲ့ code တွေကြတော့ကျွန်တော်WBS code ပါမလားဖြစ်နေလိမ့်မယ်โอเคနော်အဲ့တော့ new WBS code တွေကတော့ထပ်လို့မရဘူးလေမထပ်ချင်တော့မှာ code တွေကိုခွဲပေးထားတာဟုတ်အဲ့ဒါကိုကျွန်တော်တို့က unit ဖြစ်မဖြစ်ကိုလည်းအမြဲတမ်း verify လုပ်နေရမယ်ဒါ okay နှိပ်လိုက်မယ်အဲ့ဒီမှာပြောင်းနေတယ်0တို့1တို့ 1.1 တို့ဆိုဘာတွေဖြစ်သွားမလို့ဒီမှာကြည့်လိုက်ဟောအဲ့ဒါဒီလိုဖြစ်သွားတယ်โอเคနော်အဲ့တော့ဒီမှာစင်တာ preliminary work အဲ့မှာတော့ K ဝင်ကြီးဖြစ်နေတယ်โอเคနော်အဲ့ဒါကိုကျွန်တော်ကPRE pre လို့ရေးလိုက်မယ်โอเคနော် PN ခေါက်လိုက်မယ်ဟောဒါစင်ဒီမှာကျွန်တော်တို့လုပ်ချင်တယ်ဒီမှာပုံစံလေးရတဲ့ကွဲနေတယ်เนาะအဲ့တော့ဒါဝင်တော့ပြန်ပြီးတော့ control set လုပ်လိုက်မယ်โอเคเนาะ control set လုပ်မယ်ပြီးတော့ဒီမှာ WBS ရဲ့ define code တွေကိုဒီမှာသွားမယ်အဲ့ဒီမှာဒီမှာ AID ရဲ့ဂျားထဲမှာကျွန်တော်က dash လေးတစ်ခုခံလိုက်အောင်မယ်โอเคเนาะ dash လေးတစ်ခုခံလိုက်အောင်မယ်ပြီးမှ okay နှိပ်လိုက်မယ်โอเคเนาะအဲ့ဒါဒီဘက်ကလေးနှိပ်လိုက်မယ်โอเค
အဲ့တော့ဒီရဲ့ code ကိုကျွန်တော်ဒီမှာပြန်ပြင်မယ်ပေါ့နော်ဒီမှာကာသာချမယ်အဲ့ဒီမှာတော့ဒီမှာ pre နဲ့စတာမို့လို့ကျွန်တော်သူ့ကို pre လို့ပေးလိုက်မယ်โอเคနော်ပြီးအနာခောက်လိုက်မယ်ဟောဒါဆိုဒီမှာအားလုံးဒီမှာ pre ဖြစ်သွားပြီโอเคနော်အဲ့လိုပဲဒီမှာ documentation plan မှာတော့ဒီ K ဝင်3ဝင်နေရအောင်တော့ DOC လို့ပေးလိုက်မယ်โอเคနေ DOC ပြီးအနာခောက်လိုက်မယ်အဲ့ဒါဆိုဒီမှာ DOC ဖြစ်သွားပြီโอเคနော်ဟောဒီမှာ base selection โอเคနော်base selection ဟိုတော့သူ့ရဲ့အစစကလုံးဖြစ်တယ် VIND အကြည့်လိုက်မယ်နော် base selection okay လောက်ပဲ construction work မှာ CO1 လို့ပြလိုက်အဲဒီမှာသူ့ရဲ့ construction ကိုစားပြုတဲ့ keyword နေမှသမျှ CO1 ဖြစ်သွားလိမ့်မယ် okay နော်အဲ့လိုမျိုးဒီမှာ movie plan အဲ့တော့ MOV ပေးလိုက်မယ် okay ဟုတ်ပြီနော်ဒီမှာ project review ဆိုတော့ PRV ပေါ့နော်project review အမ REV ပေးလိုက်မယ်ပြန်လာခေါက်လိုက်မယ်ဟုတ်ပြီနော်ကဲဒါဆိုတော့ဒီမှာ WBS code ကခုနကလည်းနံပါတ်တွေမဟုတ်တော့ဘူးကိုနဲ့ကိုဖြစ်သွားတယ်အဲ့တော့ central ပြေသွားပြီပေါ့နော်မ AID MOV ဆိုတဲ့ဒါ movie plan code ဆိုတော့သိပြီပေါ့နော်မာ AID REV ဆိုတော့ review code ဆိုတာသိပြီ AID DOC code ပေါ်တာ ਨੇ ဒါဒီ documentation ဘိုင်းဆိုတာတို့တက်မြင်သွားပြီခုနလိုမျိုးဟို 3.4.5 အဲ့လိုမျိုးဒီပါတယ်ကျွန်တော်တို့ကနံပါတ်ကြီးတွေရဖြစ်တာအဲ့နံပါတ်ကြီးကဘာတာဝန်လဲဘာဘယ် test တွေကိုကိုစားပြတာအောင်ဆိုတော့ကျွန်တော်တို့လွယ်တကူ cast fan လို့မရဘူးโอเคနော် review code တွေခုလို define လုပ်လိုက်မှာကိုယ်ပိုင် define လုပ်လိုက်မှာဘယ်တာဘယ် code ကိုမြင်တာ ਨੇ ကျွန်တော်တို့ကဟိုပါ test တွေကိုကျွန်တော်တို့မှန်းလို့ရသွားပြီโอเคနော်အဲ့တော့ဒီလိုမျိုးဒီ WBS code တွေကိုကိုယ့်ရဲ့ company ကိုယ့်ရဲ့ project တွေနဲ့ live fed တဲ့ code တွေကိုကျွန်တော်ဒီနေရာမှာစိတ်ကြိုက် define လုပ်လို့ရတယ် okay